အားလုံးပဲမင်္ဂလာပါဒီနေ့ကတော့2022ခုနှစ်9လပိုင်း23ရက်နေ့ရဖြစ်ပါတယ် Bape နဲ့ Razer COLLAB လုပ်တာကို Harajuku က Bape Store မှာတွားပြီးတော့တန်းစီခဲ့တာဖြစ်ပါတယ်သူကတန်းစီမယ်ဆိုလို့ရှိရင်ပုံမှန်ဆိုရင်10နာရီခွဲမတိုင်ခင်ဆိုင်ရှိမှာတစ်ခါတန်းစီရတယ်10ခွဲပြီဆိုလို့ရှိရင်မဲပြန်လိုက်ပါတယ်မဲကြတဲ့နံပါတ်အစင်းလိုက်ပြန်ပြီးတော့ CB ဝယ်ရတာဖြစ်ပါတယ်ဒီ COLLAB မှာဖက်တင်မဟုတ်ဘဲနဲ့တခြား gaming နဲ့ဆိုင်တဲ့ Razer ရဲ့ keyboard တွေ gaming chair တွေနဲ့ headphone တွေတခြား item တွေလည်းပါပါတယ်ကျွန်တော်ကတော့ဖက်ကိုဆိုင်မှာတန်းစီပြီးတော့online ကစုစုပေါင်း4ရန်ရခဲ့ပြီးတော့အခု unbox လုပ်မှာတော့ဒါ online ကရခဲ့တဲ့ဖက်ကို unboxing လုပ်မှာဖြစ်ပါတယ် box ရဲ့ design နဲ့ colorway ကမြင်တဲ့အတိုင်းတော်တော်လေးကိုမိုက်ပါတယ် Bape Camo ရဲ့ကြားမှာသူက Razer logo ကိုထည့်ထားပြီးတော့ colorway ကိုလည်းသူက Neo Camo colorway ဆိုပြီးတော့နာမည်ပေးထားပါတယ် box မှာနဲ့ detail ကတော်တော်လေးမိုက်ပါတယ်ဒါကတော့ side tag ပဲဖြစ်ပါတယ်box ရဲ့ပုံစံကသူက tray box နဲ့လာတာဖြစ်ပါတယ်ဒါတွေကတော့ Bape ကဖက်တွေမှာထည့်ပေးနေကြ accessory ဖြစ်ပါတယ်ဒီကောင်က8ဒါကတော့8 pad နှစ်ခုပါမယ်lease ကအပူအနက်ရောင်ကြိုးတစ်ခုပါပါတယ်ဒါတော့ lease ပါ paper web ကလည်းသူက Bape Camo ထည့်ထားတဲ့ paper web ကိုထည့်ပေးထားပါတယ်ခုနပြောတဲ့အတိုင်း Neo Camo colorway ဖြစ်ပါတယ် Bape Camo ကွက်တွေကြားထဲမှာ Razer logo ကိုထည့်ထားတဲ့ဒီဇိုင်းဖြစ်ပါတယ်နောက်ဘက်ဟီးမှာ Razer logo ကိုထည့်ပေးထားပါတယ်retail ဈေးလည်းများတာဖြစ်တဲ့အတွက် quality ဘိုင်းနဲ့ detail ဘိုင်းတွေကတော့စိတ်ချနေမှုလုံးဝရပါတယ် sock liner ဘိုင်းမှာဆိုလို့ရှိရင်လည်းသူက leather ကိုတော်တော်လေး smooth ဖြစ်တဲ့ leather ကိုသုံးပေးထားတာဖြစ်ပါတယ်တော်တော်လေးမိုက်ပါတယ်နောက်တစ်ခုကဒီအတွင်းဘက်က insole ပေါ့နော်အဲ့ insole မှာ gaming 8ဆိုတဲ့စာသားရဲ့ဒီ8 hack က headphone ဝတ်ထားတဲ့ design လေးရေကိုထည့်ပေးထားပါတယ်နောက်တစ်ခုကသူကဒီအောက်ဆိုးမှာကအောက်ဆိုးအကြည့်ဖြစ်တဲ့အပြင် glow in the dark လည်းဖြစ်တဲ့အပြင်သူက shape face ကိုပါထည့်ပေးထားတယ်ဒီ Bape ဖက်တွေမှာ shape face ထည့်တာကရှားရလို့ပြောမှာပေါ့နော်ဒီဖက်ရဲ့ glow in the dark ကတော်တော်လေးလင်းတယ်တော်တော်လေးမိုက်တယ်လို့ပြောလို့ရတယ်အဓိက gamer တွေ game နဲ့ပတ်သက်တဲ့ event တွေ show တွေတွားတဲ့အခါမျိုးတွေမှာကောင်းကောင်း flash လို့ရတဲ့ဖက်ပုံစံမျိုးလုပ်ထားတာဖြစ်ပါတယ်ဒါကတော့ဒီဖက်ကိုကျွန်တော် sneaker တက်မှာတွားပြီးတော့ရောင်းတာဖြစ်ပါတယ်ဒါ application မှာရောင်းပြီးတော့ဒီမှာတွားပြီးပို့တာပေါ့နော်ဂျပန်မှာကတခြားဖက်တွေနဲ့တခြား item တွေကိုတန်းစီပြီးတော့ပဲဖြစ်ဖြစ်မဲနိုင်ပြီးတော့ပဲဖြစ်ဖြစ် retail ဈေးနဲ့ရအောင်ဝယ်ပြီးတော့ resale ဈေးမှာ profit ရှာတာမျိုးလုပ်တာဖြစ်ပါတယ်ဒီလိုအယောင်းဝယ်လုပ်တာတွေနဲ့ပတ်သက်ပြီးတော့လည်းနောက်ထပ်ဗီဒီယိုတွေမှာဒါထည့်ပြီးတော့ပြောပြသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်